တမန်မင်္ဂလာပါရှင်ကျမနာမည်ကတော့ဖြိုးဓာလီလေးနိုင်လို့ခေါ်ပါတယ်ရှင်ကျမဆိုရင်เนาะမြန်မာပြည်မှာဆိုလို့ရှင်เนาะဘကိုးတိုင်းတောင်ကုန်းမြို့နယ်မှာနေထိုင်တဲ့သူတစ်ယောက်ဖြစ်ပါတယ်အခုလက်ရှိမှာတော့ထိုင်းနိုင်ငံမှာအလုံးလုံးနေတဲ့သူတစ်ယောက်ဖြစ်ပါတယ်ရှင်ကျမဟာထိုင်းနိုင်ငံကို MOU ဆိုတဲ့အလုပ်သမားပေါ်ကနေ6နှစ်တာကျမလုပ်ခဲ့ပါတယ်ရှင်လုပ်ခဲ့တဲ့အဲ့လုပ်တွေမှာ6နှစ်လုံးလုံးကြာနေပြီပေါ့เนาะကျမပြောင်းလဲခြင်းမတွေ့ခဲ့ဘူးရှင်ဒါကြောင့်မလို့ကျမပေါ်ဒီထက်ကောင်းတဲ့အခွင့်အလမ်းလေးများရှိမလားဆိုရှာနေရင်းနဲ့အရန်နဲ့မှကောင်းမွန်တဲ့အခွင့်အလမ်းတစ်ခုကိုတွေ့ရှိခဲ့ပါတယ်ရှင်အဲ့ဒီအလုပ်ကဆိုရင်အချိန်တွေအများကြီးပေးစရာမလိုဘူးဝင်ငွေတွေအများကြီးပေါ့เนาะကျမတို့ပေးစရာမလိုဘဲနဲ့လက်ရှိလောက်ကိုင်းနေတဲ့လုံနဲ့တွဲလုံလို့ရပြီတော့ပညာရည်ရှင်လည်းမလိုပါဘူးရှင်အဲ့ဒီအလုပ်ကလေးကတော့ကျမ success small လို့ခေါ်ပါတယ်ရှင်ဒီ success small စီးပွားရေးမှာကျမလောက်ကိုင်းခဲ့တာဆိုလို့ရှင်3နှစ်เนาะမပြည့်သေးပါဘူးရှင်2နှစ်ကျော်ပဲရှိသေးတယ်ဟာဝင်ငွေကဆိုလို့ရှင်အခု success small company မှာတလားကိုကျမ1,000ဆိုတဲ့ဝင်ငွေမျိုးကိုပိုင်ဆိုင်နေပြီဖြစ်ပါတယ်ရှင်ကျမအခုလောက်လာခဲ့တဲ့2နှစ်ကျော်ကာလအတောတွင်းမှာဆိုလဲကျမရဲ့ဝင်ငွေကဘတ်ငွေ8,000ကနေပြီးတော့9,000ကိုရရှိနေပြီဖြစ်ပါတယ်ရှင်ဒါကြောင့်မလို့ကျမလိုမျိုးပေါ့เนาะပညာမတတ်တဲ့သူတွေအချိန်မရှိဘူးဆိုတဲ့သူတွေအတွက်လည်းဒီနေ့ဆက်ဆက်စမောစီပွားရေးမှာဝင်ရောက်ပြီးတော့လောက်ကင်ဖို့အတွက်ကျမအနေနဲ့ဖိတ်ခေါ်ပါတယ်ရှင်เนาะအားလုံးပဲမင်္ဂလာပါရှင်